အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Try Entertainment ကနေကြိုဆိုလိုက်ပါတယ်ကျမတို့ကုတင်ဆက်ပေးမှာကတော့ဆရာချစ်ကိုကြီးရေးသားသုံးသပ်ပေးထားတဲ့မဘာသားနဲ့မျိုးချစ်တွေပဲမှာလဲဆိုတဲ့အကြောင်းအရာတွေပါကြီးအောင်အလေးရေးသားသုံးသပ်ပေးထားတဲ့မြေဆုံရေကာတာကိုပြန်လဲစတင်ဖို့ပြင်ဆင်ခြင်းနဲ့ကချင်ပြည်နယ်အခြေအနေဆိုတဲ့အကြောင်းအရာတွေဆောင်းပါရှင်ကောင်းစီလူသုံးသပ်ပေးထားတဲ့မြေဆုံစီမံကိန်းနဲ့ຫນွေဦးတော်လန်ရေးကိုတားဖို့ကြံနေသလားဆိုတဲ့သုံးသပ်ချက်တွေနဲ့ရတနာဘုံဆရာမကြီးရေးသားထားတဲ့ထိုင်တော်မူသောလှိုင်စောသူပေါ်ဆိုတဲ့တရားချက်တွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကျွန်မကောင်ဆယ်လာနေမှာမပါတာနဲ့မျိုးချစ်တွေပဲမှာလေ။မကြခင်ကကိုကန်တယောက်ဇီဒီကိုတူနေထူတော့တနိုင်ငံလုံးကအမျိုးဘာသာသာသနာသမားတွေမပါတာဘုံကြီးတွေမျိုးချစ်လို့ဆိုတဲ့ပုံကိုယ်တွေဟာလက်မော်ကိုထွက်ပြီးစီတန်းလှည့်လည်ဆန္ဒပြခဲ့ကြပါတယ်။ဟောအခုမာလာကအမြင့်24ပေရှိတဲ့အေဂျန်ချန်သာဘုရားရုပ်ပွားတော်ကြီးကိုခေါင်းဖြတ်ပြီးဘူရိုဇာနဲ့ထိုးလဲပြစ်တယ်။ဗုဒ္ဓဘာသာတရားအနေနဲ့ဒီမြင်ကွင်းဟာဘလောက်ခံစားရတယ်ဆိုတာစဉ်းစားစရာမလိုပါဘူး။စေဒီကိုတူနဲ့ထူတာနဲ့ဘုရားရုပ်ပွားတော်ကိုခေါင်းကနေဖြတ်ပြီးဖြိုလဲပြစ်တာဘယ်ဟာကပိုရင်နာရပါသလဲ။ကဲဒီတော့အမျိုးဘာသာသာသနာကိုဆောင်လျှောက်နေပါတယ်ဆိုတဲ့မာဘာသာနဲ့မျိုးချစ်ကြီးတွေကိုဘာလို့မလဲလို့မေးရပါတော့မေး။ဘာမှမလုပ်ဘူးဘာမှမတုံ့ပြန်ဘူးဆိုရင်အမျိုးဘာသာနဲ့သာသနာကိုဗန်းပြပြီးပြည်သူတွေနဲ့ဗုဒ္ဓဘာသာဝင်တွေကိုလိန်စားနေတဲ့စောက်ဘောမအဖွဲကြီးလိုပဲကြီးညာရပါတော့မေး။ယခုဖြစ်စဉ်ကတော့ရန်ကုန်တိုင်းလိုင်တရာမြို့နယ်အနောက်ပိုင်းအပြင်ပဒံရက်ွက်အနော်ရထားစမှုဆောင်အပိုင်းနှစ်တွင်ပါဝင်တဲ့ကျွန်ကြီးကျွော်မှာအင်ဂျီ300ကျော်နဲ့ညံတော်24ပေရှိထိုင်းတော်မူအင်ငိန်ချမ်းသာဖရာကြီးတို့ကိုကျူးကျော်ဟုဆိုကစစ်တပ်ကဖြိုချဖျက်ဆီးလိုက်ကြောင်းသိရှိရတာဖြစ်ပါတယ်။မေလာ24ရက်နေ့လိုင်တရာမြို့နယ်အနောက်ပိုင်းအပြင်ပဒံရက်ွက်ကျွန်ကြီးကျေးရွာမှာနေအိမ်300ကျော်ကိုစစ်တပ်နေရဲများကဘူဒိုဇာများနဲ့အင်အားသုံးဖိရှားဖျက်ဆီးခဲ့ကြောင်းပြည်သူများမှနေအိမ်များမှအဝတ်တတဲကိုတစ်ခုဖြင့်ဆင်ပြေကြရကြောင်းသိရှိရပါတယ်။မြေကောဇက်တွေနဲ့ယုတ်တရကြီးဝင်ချလာတာသူတို့ကပထမပြောတာကအနော်ရတာစမှုစုံအပိုင်းနှစ်စပယ်လမ်းပေါ်မှာရှိတဲ့လမ်းနယ်ကျူးကျော်တဲ့တဲ16လုံးကိုဖျက်မယ်ဆိုပြီးပြောပြီးကျွန်ကြီးကျေးရွာတစ်ခုလုံးကိုဝင်ဖြိုသွားတာကျွန်တော်တို့ကြေးရွာကိုဖြိုမယ်လို့လည်းတတိပီးချက်မရှိပဲရုတ်တရက်ကြီးလက်နဲ့တွေဘူဒိုဇာတွေနဲ့ဝင်လာပြီးဖြိုချသွားတာလို့ဒေသခံပြည်သူတို့ကဆိုပါတယ်။ထို့အပြင်ကျွန်ကြီးကြေးရွာတွေတီထားပူဇော်နေတဲ့ညံတော်24ပေရှိထိုင်းတော်မူအင်းငိန်ချမ်းသာဖရာကြီးကိုပါဘူဒိုဇာနဲ့ဖြိုချလိုက်ကြ။ဖရာကြီးကိုမဖျက်ဆီးရန်အရှင်ဗရဏမေဒီယဝင်သားကတောင်းပန်တော်လည်းမရပဲစစ်တပ်နေရဲများကဖရာကြီးဦးကောင်းတော်မှဆာ၍ဘူဒိုဇာဖြင့်ဖြိုချဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်။မနေ့ကဘုံကြီးကြောင်ရောညံတော်24ပေရှိတဲ့ထိုင်းတော်မူအင်းငိန်ချမ်းသာဖရာကြီးကိုလည်းဘူရိုဇာနဲ့ဖြူချလိုက်ပါတယ်။လမ်းနယ်ကျူးကျော်တဲ့16လုံးကိုပဲဖျက်မယ်ဆိုပြီးကျွန်ကြီးတရားလုံးကိုဝင်ဖျက်တာပါ။အုတ်ချွေမှုထွန်နိုင်ဦးနဲ့စစ်တပ်ရဲစီပင်လူမိုက်တွေအင်အားသုံးပြီးတရားလုံးကိုဖျက်ဆီးတော့ပါတယ်လို့ကျွန်ကြီးကျူးရွာမှာနေအိမ်အဖြတ်ခံရသူတူကပြောပါတယ်။စစ်တပ်ရဲ့ဖျက်ဆီးမှုကြောင့်လိုင်တရာမြို့နယ်အနောက်ပိုင်းအပြင်ပဒံရက်ကွယ်ကျွန်ကြီးကျူးရွာမှာအင်ဂျီ300ဖျက်ဆီးတော့ပြီးလူရေ1500ကျော်ဥမဲ့အိမ်မဲ့ဖြစ်သွားရကြောင်းသိရှိရပါတယ်။ဆလပီအထူးစီပွားရေးဆောင်နေဆိုလာတက်သုံးကြဖို့ဒူးစစ်ကောင်းဆောင်ဆိုဝင်းကတိုက်တွန်းလာခဲ့ပါတယ်။စမှုဆောင်နေဆိုလာသုံးမှာတခြားတိုင်းနဲ့ပြည်နယ်တွေမီးပိုရမယ်လို့ဆိုခဲ့ပါတယ်။တိလဝါအထူးစီပွားရေးဆောင်မှာရှိတဲ့ကုမ္ပဏီတွေအနေနဲ့ကိုပိုင်ဆိုလာစနစ်နဲ့လျှက်စစ်တအားထုတ်လို့သုံးစွဲမှုကိုအားပေးရမှာဖြစ်တယ်လို့စစ်ကောင်စီရဲ့ဒုတိယဥက္ကဋ္ဌဆိုဝင်းကယမန်နေ့ကပြုလုပ်တဲ့စစ်ကောင်စီရဲ့အထူးစီပွားရေးဆောင်အစည်းအဝေးမှာထုတ်ပေါ်ပြောဆိုလိုက်တာဖြစ်ပါတယ်။စီဝါရေးဇုံတွေမှာဆိုလာစနစ်နဲ့လျှက်စစ်ဓာတ်အားသုံးစွနိုင်မယ်ဆိုရင်တခြားလိုအပ်တဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေမှာလျှက်စစ်ဓာတ်အားကိုယခုတက်ပို့ပြီးအချိန်တိုးမြင့်ဖြန့်ဖြူးပေးနိုင်မှာဖြစ်တယ်လို့သူကဆိုပါတယ်။ဒီလိုဝါထူစီဝါရေးဇုံမှာအောင်မြင်မှုရှိပြီးယင်းနေမြုံနယ်မှုပမာဏအမေရိကန်ဒေါ်လာ1ဘီလီယံကျော်ခန့်ရှိသည်ဆိုတော့လေအိန္ဒိယနိုင်ငံများအရှေ့တောင်အာရှနိုင်ငံများအာရှနိုင်ငံများနဲ့နိုင်ရှင်ပါကယင်းနေမြုံနယ်မှုပမာဏနေနေသေးကြောင်းရောက်ရှိသည့်အချိန်လေးပေါ်ဂျင်းနဲ့မနေပဲရင်းနှီးမြုံနှံမှုပုံမှုတိုးတက်အောင်နီလန်ပေါင်းစုံဖြင့်စင်စစ်မပြတ်ဆောင်ရွက်ကြရမှာဖြစ်ကြောင်းရှိပြီးရင်းနှီးမြုံနှံမှုများကိုလည်းမဆုံရှုံအောင်လဲဝန်ထမ်းများအနေနဲ့လုတ်ပိုင်ခွင့်အပေါ်အာဏာအလွဲသုံးစားမှုတရားမဝင်ကုန်သွယ်မှုငွေကြေးအလွဲသုံးစားမှုနှင့်စီမံခန့်ခွဲမှုချုပ်ရင်းအားနည်းမှုတို့မဖြစ်ပေါ်စေရန်တာဝန်ရှိသူအစင်စစ်မှမျက်ခြေမပြတ်ကြမ်းမတ်စီမံဆောင်ရွက်ပေးနေကြရမည်ဖြစ်ကြောင်းအကြံဖက်စကောင်းဆောင်ဆိုဝင်းကပြောခဲ့ပါသေးတယ်။ဒါကြောင့်မေဘာကြီးအောင်အလေးကမြစ်ဆုံရေကာတာကိုပြန်လဲစတင်ဖို့ပြင်ဆင်ခြင်းနဲ့အချင်းပြည်နယ်အခြေအနေကိုလည်းအခုလိုသုံးသပ်ပေးထားတာဖြစ်ပါတယ်။အာနာသိန်းစတက်ဟာဆိုင်ငံ့ထားတဲ့မြစ်ဆုံရေကာတာစီမံကိန်းကိုပြန်လဲစတင်ဖို့ပြင်ဆင်နေပါတယ်။သမတအုပ်သိန်းစိန်လက်ထက်မှာသဘာဝပတ်ဝန်းကျင်ထိန်းသိမ်းသမားတွေနဲ့ပြည်သူတွေရဲ့ကံကွက်မှုအရဆိုင်ငံ့ထားခဲ့တဲ့မြစ်ဆုံရေကာတာစီမံကိန်းကိုတရုတ်ဘက်ကလည်း
လုပ်ငန်းကိုပြန်လည်စတင်နိုင်မှုပြင်ဆင်နေကြတာဖြစ်ပါတယ်။ကချင်ပြည်နယ်မှာဒီဆောင်လက်ဆမြေဆုံရေကားတပ်ဟာအမေရိကန်ဒေါ်လာ 3.6 ဘီလီယံကုန်ကြမယ်လို့ဒီအိုဘက်ကခန့်မှန်းထားပါတယ်။လျှက်စစ်ဝန်ကြီးဌာနကတော့မြန်မာနိုင်ငံရဲ့လျှက်စစ်စွန့်အင်မလုံလောက်တဲ့အပေါ်မှာဖြည့်ရှင်ပေးနိုင်မှုအတွက်မြေဆုံရေကားတပ်စီမံကိန်းကိုပြန်လည်စတင်မှုပြင်ဆင်နေတာလို့ဆိုပါတယ်။သို့သောစာချုပ်အရမြေဆုံရေကားတပ်ကနေထုတ်လုပ်နိုင်မဲ့လျှက်စစ်စွန့်အင်ရဲ့90ရာခိုင်နှုန်းကိုဒီအိုကရရှိမှာဖြစ်ပါတယ်။ဒီအိုရဲ့အကြောင်းပြချက်ကတော့လေတုညဉ့်ညံ့မှုကိုကာကွယ်နိုင်ပြီးလျှက်စစ်စွန့်အင်ပုံမှုထုတ်လုပ်မှုဖြင့်အမျိုးသားမဟာဗျူဟာအတွက်အရေးပါတဲ့အစိတ်ပိုင်းတစ်ခုလို့ဆိုပါရစေ။အမျိုးသားမဟာဗျူဟာဆိုတာကတော့တရုတ်အတွက်ဖြစ်ပါတယ်။တဘာဝပတ်ဝန်းကျင်ထိန်းသိမ်းအဖွဲ့တွေကတော့မြေဆုံရေကားတပ်အတွက်ကြေရွာပေါင်းများစွာရွှေ့ပြောင်းပေးရမှာနဲ့နိုင်ငံရဲ့အရေးကြီးဆုံးဖြစ်တဲ့ AR မြေရဲ့ဂေဟာစနစ်တွေပျက်စီးစေမယ်လို့ထောက်ပြဝေဖန်ထားကြပါရစေ။ထို့အပြင်တရုတ်ဘက်ကအသာစီယူထားတဲ့လျှက်စစ်စွန့်အင်90ရာခိုင်နှုန်းကိုလည်းနိုင်ငံတကာအတိုင်းအဝန်းကမေးခွန်းထုတ်ထားကြပါရစေ။မြန်မာနိုင်ငံမှာ2021 February မှာစစ်တပ်ကအာဏာသိမ်းလိုက်တဲ့အတွက်နိုင်ငံအနှံ့ပြမှာတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်။အာဏာသိမ်းထားတဲ့စစ်တပ်ဟာလျှက်စစ်တပ်အားထုတ်လုပ်မှုအတွက်တာဝန်နေလည်နေခဲ့ပြီးရန်ကုန်မြို့မှာဆိုရင်တရက်မှာအနည်းဆုံး၈နာရီအကြာအထိပြတ်တောက်နေတာဖြစ်ပါတယ်။လျှက်စစ်စွန့်အင်ဝန်ကြီးဌာနဟာမြန်မာနိုင်ငံရဲ့လျှက်စစ်သုံးဆွဲမှုရဲ့90ရာခိုင်နှုန်းတဝက်သားထုတ်လုပ်နိုင်ပါတော့တယ်။မြေဆုံစီမံကိန်းဖော်ဆောင်နေတဲ့ကချင်ပြည်နယ်မှာမြန်မာစစ်တပ်နဲ့တော်လိုင်းတပ်ဖွဲ့တွေရဲ့တိုက်ပွဲတွေကဒီရက်ပိုင်းမှာပြင်းထန်နေပါတယ်။ကချင်ပြည်နယ်ရဲ့မြို့တော်ဖြစ်တဲ့မြကြီးနားမြို့အနီးနားကမြို့နယ်တွေအထိတိုက်ပွဲတွေဆိတ်လာသလိုတော်လိုင်းတပ်ဖွဲ့တွေရဲ့အောင်မြင်မှုတွေကိုမြင်တွေ့လာရပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့ကချင်ပြည်နယ်မှာမြန်မာစစ်တပ်နဲ့တော်လိုင်းတပ်ဖွဲ့တွေဟာစစ်ပွဲတွေနဲ့ရင်ဆိုင်နေရတဲ့အတွက်မြေဆုံစီမံကိန်းဟာနှစ်ဖက်အားပြိုင်မှုတွေအကြာကစင်ခေါ်မှုတစ်ခုဖြစ်လာနိုင်ပါတယ်။တုံတရရင်ဦးသိန်းစိန်လက်ထက်ကရပ်ဆိုင်ထားတဲ့မြေဆုံရေကားတာကိုလျှက်စစ်စွန့်အင်မလုံလောက်တာကိုအကြောင်းပြပြီးပြန်ဆဖို့ပြင်ဆင်နေတို့ပေမဲ့တရုတ်ကတော့ဆောက်လက်စားဖြစ်နေတဲ့မြေဆုံရေကားတာကိုဘယ်ချိန်ပြန်ဆောက်ရမလဲဆိုတာစောင့်နေကြတာဖြစ်ပါတယ်။90ရာခိုင်နှုန်းအသာစီယူထားတဲ့မြေဆုံစီမံကိန်းဟာတရုတ်ရဲ့အရေးပါတဲ့အမျိုးသားမဟာဗျူဟာတွေကအဓိကကြားတဲ့ project တစ်ခုဆိုတော့မြန်မာပြည်သူတွေကန့်ကွက်လို့မရတဲ့အချိန်ကိုစောင့်ဆိုင်နေပုံရပါတယ်။မြန်မာစစ်တပ်ဟာတရုတ်အလို့သမားတွေကိုလူသားတိုင်းအဖြစ်အသုံးပြုချင်နေပုံပါပဲ။တရုတ်အလို့သမားတွေကိုထိခိုက်ခရင်တရုတ်အစိုးရပါဝင်လာမလားဆိုတဲ့ခင်နောက်ကြကြံခဲ့တဲ့ဗျူဟာတစ်ခုလို့ယူဆရပါတယ်။ဆလဘီဆောင်းပါရှင်ကောင်းစီလူသုံးသက်ပေးထားတဲ့မြေဆုံစီမံကိန်းနဲ့ຫນွေဦးတော်လိုင်းကိုတားဖို့ကြံနေသလားဆိုတဲ့သုံးသက်ချက်တွေကိုလည်းမျှဝေပေးပါမယ်။ကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့2024ခုနှစ်မတ်လ9ရက်မှာအရှိန်မြင့်ဆင်နွှဲခဲ့တဲ့ထိုးစစ်မှာစစ်ကောင်းစီဟာနလန်ပြန်မထူနိုင်လောက်အောင်အထိနာခဲ့ပြီးဖြစ်ပါတယ်။တစ်ချိန်တည်းမှာရခိုင်စစ်မြေနာဘက်ကိုကြည့်ရင်လည်းစစ်ကောင်းစီတပ်တွေအလဲလဲအကွက်ကွက်အရေးနိုင်နေတာကိုတွေ့နေပါတယ်။ချင်းဒေတာဘက်မှာလည်းတော်လိုင်းတပ်ဖွဲ့တွေဆက်လက်အောင်ပွဲခံနေသလိုကီရင်ပြည်နယ်နဲ့ဂရင်းနီစစ်မြေနာတွေမှာလည်းစစ်ကောင်စီတပ်တွေအကြမ်းဆုံးအမျိုးများနဲ့ဆုတ်ခွာနေရပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ဘလဝမြို့နယ်မှာနေရက်ဆုတ်ခွာထွက်ပြေးရတဲ့စစ်ဘေးဒုက္ခသည်2သိန်းနီးပါး13,500ဦးအထိရှိလာပြီလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရုံး UNOCHR ကမေလ23ရက်နေ့မှာထုတ်ပြန်လာပါတယ်။ရခိုင်နယ်ချင်းပြည်နယ်တွေအပြင်မန္တလေးတိုင်းမြင်းကျန်မြို့နယ်မှာရှိတဲ့ရွာဆရာကလူဦးရေ1000ခန့်အားစစ်ကောင်စီတပ်ရဲ့နေမြေရှင်းလင်းမှုတွေကြောင့်မေလ14ရက်ကလေးကအိုးအိမ်စွန့်ခွာထွက်ပြေးနေကြရတယ်လို့ UNOCHR ရဲ့ထုတ်ပြန်ချက်မှာဖော်ပြထားကြောင်း AFP သတင်းကဆိုထားပါတယ်။နိုင်ငံတကာတန်ငင်းတမန်ကင်းစစ်မျက်နှာမှာလည်းဆေးရဆွေးမှုတွေအထက်ထက်အပြန်ပြန်ကျူးလွန်နေတဲ့အကြံဖက်စစ်ကောင်စီအဖြစ်ပြင်းပြတဲ့နဲ့ပြစ်တင်ရှုံချနေရပြီဖြစ်ပါတယ်။ဒီလိုအခြေအနေတွေကြောင့်အကြံဖက်စစ်ကောင်စီဟာဗတ်ပေါင်းစုံအကြက်ဆိုင်လာနေပါတယ်။ဒါကြောင့်ကြံရမရဖြစ်ပြီးတရုတ်ကိုမျက်နှာချိုးတွေးတာတွေလှုပ်လာနေပါတယ်။တရုတ်စီကမျက်နှာသာရဖို့အတွက်2023ဒီဇင်ဘာ26ရက်ကသမတဦးသိန်းစိန်အမိန့်နဲ့ရက်ဆိုင်ခဲ့တဲ့မြေဆုံစီမံကိန်းကိုပြန်လည်စတင်မှုစစ်ကောင်စီကလှုံ့ဆော်လာပါတယ်။ AR မြေဆုံမြင်းညာမြဝန်ရေအားလျက်စစ်စီမံကိန်းဦးဆောင်ဖွဲ့နေတဲ့ SPIC Power Investment Company Limited ကဦးဆောင်ဖွဲ့နဲ့ပူးပေါင်းပြီးစီမံကိန်းအတွက်သူတည်တနာလုပ်ငန်းတွေနှီးပညာဆိုင်ရာဖြည့်ရှင်ချက်တွေနဲ့ပြည်သူဆက်ဆံရေးလုပ်ငန်းတွေကိုစီမံဆောင်ရွက်ဖို့ SBIC ဝန်နဲ့ဦးဆောင်ဖွဲ့နဲ့အတူစီမံကိန်းရဲ့အဓိကကိစ္စရပ်တွေအပေါ်နှီးပညာဆိုင်ရာလုပ်ငန်းအဖွဲ့နဲ့ပြည်သူဆက်ဆံရေးလုပ်ငန်းအဖွဲ့တို့ကိုလမ်းညွှန်ပေးခြင်းဆုံးဖြတ်ချက်ချမှတ်ပေးတာတွေဆောင်ရွက်ဖို့လုပ်ငန်းဆောင်ရွက်မှုအခြေအနေတွေကိုလျှက်စစ်စွန့်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးစီကိုတင်ပြဖို့မြန်မာနိုင်ငံနဲ့တရုတ်နိုင်ငံအစိုးရကြားစီမံကိန်းကိစ္စတွေညှိနှိုင်းဆောင်ရွက်တာမှာအထောက်အကူပြုနိုင်ရေးစတဲ့လုပ်ငန်းတာဝန်တွေကိုဆောင်ရွက်ရမယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။မြေဆုံစီမံကိန်းနဲ့ပတ်သက်ပြီးတရုတ်အစိုးရနဲ့ညှိနှိုင်းဆွေးနွေးရေးစီမံကိန်းအစုရှယ်ယာဝန်တွေနဲ့တွဲဆုံဆုံးဖြတ်ရေးတွေလုပ်ဆောင်ရေးအတွက်ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီအရာရှိ12ဦးပါဝင်တဲ့ AR မြေဆုံမြညာမြေဝန်ရေးရလျက်စစ်စီမံကိန်းဦးဆောင်အဖွဲ့ကို2024ဧပြီလနောက်ဆုံးအပတ်မှာဖွဲ့စည်းခဲ့ပါတယ်။
ဒီမြေဆုံစီမံကိန်းဟာတရားမဝင်အာဏာသိမ်းအစိုးရအနေနဲ့လုပ်ပိုင်ခွင့်မရှိတဲ့စီမံကိန်းဖြစ်ပါတယ်။ဒါကိုဇွလုပ်ဖို့ကြံစည်ခြင်းဟာမြန်မာပြည်သူလူထုတရားလုံးကိုထပ်ပြီးစိန်ခေါ်လိုက်တာဖြစ်ပါတယ်။လက်ရှိအခြေအနေမှာကချင်လွတ်လပ်ရေးတမရခိုင်ကို CA အရာမရှင်းနိုင်တော့တဲ့အကြံဖက်စစ်ကောင်စီဟာတရုတ်ကိုမြေဆုံမလုံးပေးပြီး KIO ကို KIA ကိုချိန်ချောက်လိုက်တဲ့သဘောလည်းမြင်ရပါတယ်။မြန်မာပြည်ရဲ့အဓိကအသက်အရွယ်ကျော်ဖြစ်တဲ့ AR မြေကိုဟန်တာပိတ်ဆို့မဲ့မြေဆုံစီမံကိန်းကိုအကောင့်ထဲပို့ရေးဟာမရောက်လာရဲ့နောက်ဆုံးထပ်ပေါက်ရှာခြင်းဖြစ်ပါတယ်။တရုတ်ရဲ့နောက်လိုက်ခွေးစစ်စစ်ဖြစ်ဖို့မြန်မာပြည်သူတရားလုံးကိုကြော်ခိုင်းပြီးတိုင်းပြည်ကိုရောင်းစားဖို့ကြံစည်တာဖြစ်ပါတယ်။ဥသိမ်းစိန်လက်ထက်မှာလူထုရဲ့ကန့်ကွက်မှုတွေကြောင့်ရပ်ဆိုင်းထားခဲ့တဲ့မြေဆုံစီမံကိန်းကိုအာဏာသိမ်းစစ်ကောင်ဆောင်လက်ထက်မှာပြန်လည်စတင်ဖို့ AR မြေဆုံမြညာမြေဝံရေရာလျက်စစ်စီမံကိန်းဦးဆောင်အဖွဲ့ကိုဖွဲ့စည်းလိုက်ကြောင်းမြန်မာနိုင်ငံပြန်နှံမှထုတ်ပြန်ခဲ့ကြောင်း DWV သတင်းဌာနကဖော်ပြခဲ့ပါတယ်။ဒီဘွယ်ကို2024ခုနှစ်ဧပြီ24ရက်မှာဖွဲ့စည်းလိုက်ကြောင်း2024ခုနှစ်မေလ19ရက်တို့မြန်မာနိုင်ငံပြည်နယ်မှာထုတ်ပြန်ထားပါတယ်။မြေဆုံစီမံကိန်းဟာကချင်ပြည်နယ်မြေကြီးနားမြို့နယ်23မိုင်ခန့်အကွာမှာတည်ရှိပြီး AR မြေစာတင်မြေပြခန့်နဲ့မေဃမလီကမြေဆုံနေရာနဲ့မြစ်လက်တွေပေါ်မှာလျှက်စစ်တအားမဂါဝတ်2000နီးပါးထုံနိုင်တဲ့18ခုတည်ဆောင်မှာဖြစ်ပါတယ်။ဟောင်ကောင်အခြေဆိုင် ANI သတင်းကတီယိုဆိုရကမြန်မာပြည်မြောက်ပိုင်းမြေဆုံရေလုံတမန်ရီအာလီယက်စစ်စီမံကိန်းပြန်လည်စတင်မျှော်လင့်ချက်ကိုဆွတ်လွတ်ပုံမရဘူးလို့သတင်းဖော်ပြခဲ့ပူပါတယ်။ဖော်ပြသည်ဟုလည်းဆိုပါတယ်။2018ဇွန်လ19ရက်နေ့နေဆွဲပါအေရှာတိုင်းစာဆောင်မှာအငင်းပွားဝဲမြေဆုံစဲစီမံကိန်းကိုတီယိုနိုင်ငံကပြန်လည်စတင်လိုပုံရသည်ဆိုတဲ့သတင်းဆောင်ပါဖော်ပြခဲ့ပူပါတယ်။အန်ဒီအစိုးရလက်ထက်2016ခုနှစ်ဩဂုတ်လ10ရက်နေ့ကအဖွဲ့ဝင်20ပါဝင်တဲ့ AR မြေဆုံမြညာမြဝံရေရလျက်စစ်စီမံကိန်းများလေးလာစစ်ဆေးတုံးတက်ရေးကော်မရှင်ကိုဖွဲ့စည်းပြီးမြေဆုံဒေသကိုကွင်းစင်လေးလာခဲ့ဖို့ကြောင့်သိရပါတယ်။မြေဆုံစဲစီမံကိန်းဒေသရဲ့အကျယ်ဝန်းဟာစင်ကာပူနိုင်ငံအရွယ်ပမာဏရှိပြီး2009ခုနှစ်မှာစတင်ခဲ့ပြီးအချိန်အပြည့်10နှစ်ကြာမယ်လို့ဆိုခဲ့ပါတယ်။မြေဆုံစီမံကိန်းကြောင့်တဘာဝပတ်ဝန်းကျင်ယဉ်ကျေးမှုအမွေနဲ့စီးပွားရေးလူမှုရေးစသဖြင့်ကဏ္ဍအတော်များများထိခိုက်ပျက်စီးနိုင်တဲ့အတွက်ပြည်သူလူထုကပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ကြပူပါတယ်။စီမံကိန်းနဲ့ပတ်သက်ပြီးတရုတ်မြန်မာကျွမ်းကျင်ပညာရှင်ပေါင်းတရာကျော်ပါဝင်တဲ့စူဆန်လေးလိုက်အဖွဲ့က6လကြာသုတေသနလုပ်ခဲ့မှုကြောင့်သတင်းထွက်ပေါ်ခဲ့ပူပါတယ်။သုတေသနပြုချက်အရစီမံကိန်းကြောင့်နောက်ဆက်တွဲဆိုးကျိုးအလွန်များပြားနိုင်တယ်လို့အထောက်ပြမှုတွေလည်းရှိခဲ့ပါတယ်။ AR မြေဟာမြန်မာနိုင်ငံရဲ့ဂုံတူးဆောင်ပထဝီဝင်အမတ်လက္ခဏာဖြစ်ရုံမကပြည်သူလူထုတရားလုံးရဲ့အသက်အတွေ့အကြုံလည်းဖြစ်ပါတယ်။လေသမားရာသမားများစိုက်ပျိုးမွေးမြူးသမားများနဲ့ပြည်တွင်ရေချောင်းတည်ယူပို့ဆောင်ရေးလုပ်သားများအနေနဲ့လည်း AR မြေကိုမိခိုးပြီးအသက်မွေးကြရတာဖြစ်ပါတယ်။ AR မြေကိုမိပြီး၍အသက်ရှင်သန်ကြရတဲ့ရေတံတဝါတွေ၊မြေကိုမိခိုးရှင်သန်ရတဲ့ငှက်မျိုးစိတ်တွေ၊အခြားတရိတ်ဆန်တံတဝါတွေလည်းစီမံကိန်းကြောင့်တည်တည်ပျက်စီးကြရပွဲရှိပါတယ်။နိုင်ငံတကာခရီးသွားဧည့်သည်တွေကလည်း AR မြေကြောင့်တခြားခရီးသွားလေလံရခြင်းကိုအထူးနှိမ့်ချကြတယ်လို့ဆိုပါတယ်။မြေဆုံစီမံကိန်းကြောင့် AR မြင်းနဲ့တကွာတဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးခရင်နိုင်ငံသားအလုံးရဲ့အသက်ရှင်သန်ရေးကိုထိခိုက်မှာဖြစ်ပါတယ်။ဒီလိုအကြောင်းရင်းတွေကြောင့်မြေဆုံစီမံကိန်းကိုလုံးဝရပ်ဆိုင်းပေးဖို့နိုင်ငံသူနိုင်ငံသားအများစုကကန့်ကွက်နေကြတာဖြစ်ပါတယ်။လက်တလုံးမှာအကြံကုန်နေတဲ့စစ်ကောင်စီဟာ KIO KIA ကိုချိန်ချောက်လိုတဲ့သဘောနဲ့မြေဆုံစီမံကိန်းကိုပွဲထုတ်လာတာဖြစ်ပုံများပါတယ်။ KIO KIA ရဲ့စီရေးအောင်မြင်မှုတွေကကချင်ပြည်နယ်ရဲ့မြို့တော်မြကြီးနားနဲ့ပမောမြို့တို့ကိုမတီမငိမ့်ဖြစ်လာစေတာတော့မှန်ပါတယ်။ဒါပေမဲ့လောလောဆယ်မြို့ကြီးတွေကိုတင်းယူမဲ့သဘောမျိုးမတွေ့ရသေးပါဘူး။ KIA အဖွဲ့ဟာသခိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်နဲ့ဆက်ဆက်ဒေသတွေမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကိုကြဲကြဲပြန့်ပြန့်အထောက်ကူပေးနေတဲ့အတွက်စစ်ကောင်စီကအလွန်မကြေမနက်ဖြစ်နေတာကတော့အမှန်ပဲဖြစ်ပါတယ်။ KIA ရဲ့ဌာနချုပ်လိုင်စာမျိုးဟာမြန်မာတရုတ်နယ်နိမိတ်မြင်းအနီးမှာအခြေစိုက်ထားတဲ့အတွက်KIO KIA အနေနဲ့အတိုင်းအတာတစ်ခုအထိတရုတ်နိုင်ငံနဲ့ဆက်ဆံရေးကောင်းမွန်အောင်ထိန်းသိမ်းထားဖို့လိုအပ်ပါတယ်။ KIA အနေနဲ့တစ်ဖက်မှာအနောက်နိုင်ငံတွေနဲ့ဆက်ဆံရေးကောင်းမွန်တာကိုလည်းတရုတ်နိုင်ငံကသိရှိနေတဲ့အတွက်စိုးရိမ်မှုရှိနေပုံရပါတယ်။ဒီအခြေအနေကိုအခွင့်ကောင်းယူပြီးစစ်ကောင်စီက KIO KIA ကိုတရုတ်နိုင်ငံတိုက်ပေးလိုတဲ့သဘောလည်းတွေ့နေရပါတယ်။မြေဆုံရေရလျက်စစ်စီမံကိန်းဟာကချင်ပြည်နယ်လူထုကလက်မခံရုံမကမြန်မာပြည်လူထုတရားလုံးလက်မခံနိုင်တဲ့ကိစ္စဖြစ်ပါတယ်။2006ခုနှစ်မှာမြေဆုံစဲစီမံကိန်းအကောင့်ထဲပို့ဖို့တရုတ်နယ်မြန်မာသဘောတူစာချုပ်ချုပ်ဆိုခဲ့ပါတယ်။2009ခုနှစ်မှာတရုတ်အစိုးရပိုင်း CBN ကုမ္ပဏီကဥဆောင်စာတင်တည်ဆောက်ခဲ့ပါတယ်။မြေဆုံစဲစီမံကိန်းအတွက်ဒေါ်လာ 3.6 ဘီလီယံအကုန်ကြေခံတည်ဆောက်ဖို့စီစဉ်ခဲ့တယ်လို့ဆိုပါတယ်။မေဃမလီကမြေတွေပေါ်မှာတည်ရှိတဲ့ရေကာတာစီမံကိန်းတွေအတွက်တရုတ်နိုင်ငံကဒေါ်လာဘီလီယံ20အထိရင်းနှီးမြှုပ်နှံထားကြောင်းသိရပါတယ်။မြေဆုံစီမံကိန်းကရေအားလျက်စစ်မဂါဝတ် 6,000 ထုတ်လုပ်မှာဖြစ်ပြီးအများစု90ရာခိုင်နှုန်းတရုတ်နိုင်ငံကရယူမှာဖြစ်ပြီးမြန်မာက30ရာခိုင်နှုန်းယူဖို့သဘောတူထားကြောင်းကနဦးသတင်းတွေကဆိုပါတယ်။ဒါကြောင့်မြန်မာပြည်သူတွေအတွက်အကျိုးထက်အပြစ်များတဲ့မြေဆုံစီမံကိန်းရပ်တန့်ရေးကို
ပြည်တွင်းပြည်ပမှရှိကြတဲ့မြန်မာနိုင်ငံသားတိုင်းရင်းသားအသီးသီးကကန့်ကွက်မှုပြုခဲ့ကြပါတယ်။2011ခုနှစ်စက်တင်ဘာလ30ရက်နေ့မှာကျင်းပခဲ့တဲ့လွှတ်တော်အစည်းအဝေးတွေကတဆင်သမ္မတဦးသိန်းစိန်ကစီမံကိန်းကိုသူ့အစိုးရတက်တန်အတွင်းဆက်မလုပ်ဘဲဆိုင်ငံ့ထားမယ်လို့ကြေညာခဲ့ရပါတယ်။ပညာရှင်များရဲ့အစီရင်ခံစာအရစီမံကိန်းကြောင့်ရေနှင်းမြုံနိုင်တဲ့နယ်ပယ်ဧရိယာဟာစင်ကိုနိုင်ငံအရွယ်စားကျဲဝင်တယ်လို့ဆိုပါတယ်။စီမံကိန်းကြောင့်လူပေါင်းတောင်နဲ့ချီရွှေ့ပြောင်းရနိုင်တယ်လို့ဆိုပါတယ်။စီမံကိန်းဒီနေရာဟာမြန်မာနိုင်ငံရဲ့အကြီးဆုံးဖြစ်တဲ့သခိုင်းငလင်းပြည့်ရွေးကျောင်းနဲ့မိုင်60ခန့်သာဝေးတယ်လို့ဆိုပါတယ်။ငလင်းလှုပ်ပါကရေကာတာပြိုကျနိုင်တဲ့အန္တရာယ်ရှိနေတယ်လို့လည်းဆိုပါတယ်။ငလင်းကြောင့်ရေကာတာပြိုကျပါကမြေကြီးနားမျိုးရေလွှမ်းမိုးနိုင်ကြောင်းအစီရင်ခံစာကဆိုပါတယ်။မြန်မာစစ်အစိုးရများနဲ့တရုတ်အစိုးရပိုင်းကုမ္ပဏီများအကြားချုပ်ဆိုထားခဲ့တဲ့စာချုပ်တွေဟာထင်သာမြင်သာမှုမရှိတာဝန်ခံမှုမရှိတဲ့အတွက်တရားနှစ်တာမှုမရှိတဲ့တဖယ်ဆောင်နှင်းစာချုပ်တွေဖြစ်ပါတယ်။ဒါရဲမကတဘာဝပတ်ဝန်းကျင်ထိခိုက်နေနာမှုနဲ့လူမှုဘဝထိခိုက်နေနာမှုအကဲဖြတ်ချက်များစစ်ဆေးမှုတွေကိုလည်းဒေသခံပြည်သူတွေကိုအတိမပေးခဲ့ကြောင်းတွေ့ရပါတယ်။ကိုမြန်မာဘက်ကဒီမျှတမှုမရှိတဲ့အစာချုပ်တွေကိုလက်မှတ်ထိုးခဲ့တဲ့သူတွေဟာနိုင်ငံနဲ့ပြည်သူမျက်နှာမထောက်ထားပဲတာဝန်မဲ့လက်မှတ်ရေးထိုးခဲ့ကြလို့တရုတ်ကုမ္ပဏီတွေအနိုင်ကျင့်တာခံခဲ့ကြရပါတယ်။ဒါကြောင့်2024ခုနှစ်မေလ19ရက်တို့စစ်ကောင်စီရဲ့မြန်မာနိုင်ငံပြန်တဲ့အရာအေရီမြေဆုံမြညာမြေဝမ်းရေအားလျက်စစ်စီမံကိန်းဦးဆောင်အဖွဲ့ကိုဖွဲ့စည်းလိုက်ကြောင်းထုတ်ပြန်ကြဟာအလွန်မိုင်မဲ့တဲ့လုပ်ရဖြစ်ပါတယ်။မင်းအောင်လိုက်အာနာယူမှုကြောင့်ဒီနေ့မြန်မာပြည်သူတွေဟာကပ်ဘေးဇူကြီး၃ရက်လုံးအောက်ကြောက်နေရပါတယ်။တိုင်းပြည်ကလည်းနိုင်ငံတကာရဲ့အလဲမှာအရှက်တကွဲအကျိုးနဲ့အခြေအနေနဲ့ကြုံတွေ့နေကြရတယ်။ဒီအချိန်မှာတရုတ်နဲ့အာဆီယံနိုင်ငံတွေရဲ့ဆွေးနွေးရေးလမ်းဖော်မှုဟာစစ်ကောင်စီကိုနားချိန်ရစေဖို့အချိန်ဆွဲထားတာဖြစ်ပါတယ်။တရုတ်အာဆီယံအပါအဝင်ပြည်တွင်းနိုင်ငံရဲ့အချောင်းလန်းလိုက်လို့သူတွေရဲ့ဆွေနွေလန်းစင်ဟာလေတရုတ်နောက်လိုက်ပြီးစစ်ကောင်စီအတွက်ထပ်ပေါက်ရှာပေးသူများသာဖြစ်ပါတယ်။မြေဆုံကိုပွဲထုတ်လာတာကလည်းစစ်ရှုံးနေတဲ့မင်းအောင်လိုင်းကစစ်ပွဲတွေရပ်ပြီးဆွေနွေဝဲစီထပ်ပေါက်ရှာတဲ့လှဲခွဲဖြစ်ပါတယ်။ဂျန်စီမျိုးဆက်တဲ့လူငယ်အင်အားစုတွေကနောင်လူငယ်မျိုးဆက်ဆက်ဆက်အတွက်သူတို့ဘဝတွေအသက်တွေကိုစည်ပြီးပြီးတိုက်ပွဲဝင်နေကြရတာကိုလေးစားသောအဖြစ်တိုင်းရင်သားပြည်သူတရလို့နှွေဦးတော်လိုင်းကိုဝင်းရံပံ့ပိုးကြဖို့လိုအပ်ပါတယ်။သွေးမကွဲကြဖို့လည်းအထူးရည်ကြီးပါတယ်။ပြည်သူလူထုတရားလုံးအနေနဲ့အဆုံးသက်တိုက်ပွဲအတွက်အရေးအကြီးဆုံးအနေထားမှာသွေးစည်းကြဖို့အထူးလိုအပ်ပါတယ်။ဂျန်စီတို့ရဲ့နှွေဦးတော်လိုင်းအောင်ပွဲဟာလက်တကန်းသာလိုပါတော့တယ်။မြေဆုံစီမံကိန်းကိုယခုအချိန်မှပွဲထုတ်လာခြင်းဟာပြည်သူလူထုကိုအာရုံလွဲစေလိုတဲ့စစ်ကောင်စီရဲ့လှည့်ခွဲဖြစ်ပါတယ်။ဒါကြောင့်စစ်အာဏာရှင်စနစ်အမြင့်ဖြတ်ရေးအတွက်စစ်နိုင်တိုက်ရေးကိုအာတုံခွန်ဆိုင်ကြိုးပမ်းကြရသည်သာလက်ငင်းအခြေအနေမှာပဓာနာကျတဲ့အချက်ပဲဖြစ်ပါတယ်။ဒီကြောင်ရနဲ့ပတ်သက်ပြီးရတနာဘုံဆရာမတ်ကြီးကလည်းထိုင်တော်မူသောလိုင်စောသူပေါ်ဆိုတဲ့သရောချက်လေးကိုအခုလိုရေးသားလာခဲ့တာပဲဖြစ်ပါတယ်။ထိုင်တော်မူသောလိုင်စောသူပေါ်ဒီတကားဘုရားတကားလိုင်စောရာကထိုင်တော်မူကိုရောကြီးကိုရောကြီးလည်းအလိုတော်မပေးပါဘူးဆိုပါတော့ထိုင်တော်မူသောလိုင်စောသူပေါ်ပြီလို့စနီးထွက်အင်းစနီးအရာဆိုရင်မိစကရင်ဝထောက်ပလားဖင်ဝထောက်ပလားပေါ့လေလက်တကန်းကလူတလူထူးကပဲမူစကူတူမဲဆိုတဲ့သဘောအာကုတို့အရှင်ကလည်းတထိန်ထိန်တောက်တကူနော်အညာအကြီးတောင်တန်းတွေအကုန်လုံးကဒင်းမီတိုက်မီထိုးအမျိုးမျိုးရုပ်ကန်းထားတဲ့အပူလုံးကလည်းနေမင်းကြီးတောင်စည်ရင်နဲ့မထဲကြတော့တာကြီးဒီအပူဒီအဆူတွေတလူလူလှိမ့်တက်အောင်ဖြက်ပြီးရင်ဖြက်စီးနေတဲ့မိစာမနိုင်မင်းအောင်လိုက်အဖို့သူ့အပူကသူ့ပြန်လောင်ချိန်တိုင်ပြီဆိုတာကိုထိုင်တော်မူဖရာကြီးကိုမြေတူးဆက်တန်လက်မနဲ့ဖြက်ချလိုက်တာကပြပြပေါ့ကြည်လေဖျက်ချခံရတာကလိုင်းตายရနော်ငလိုင်းตายရတာပြက်ပြီလေကျွန်ကြီးရနော်ကျွန်ဆိုတာအာသာမိကိုရကျွန်ကြီးဆိုတော့တကယ်မိကိုရကြီးအရာကြီးကိုဖျက်စီးပြလိုက်တာဖြစ်တယ်ရွာတယ်မကဖျားပါဖြူရနော်ကိုးကွယ်ရပါပြူပြီဆိုတဲ့သဘောပြီးတော့ဖြူတဲ့ဖျားကထိုင်တော်မူနော်ဒါကထိုင်တော်မူတီထားတဲ့မာရဝီဇယဓာတ်တွေကိုတင်ကုတ်ပြလိုက်တာပဲလေမာရဝီဇယအရှင်ကိုတတ်ပြလိုက်တာလေပိုဆိုးရာကဖြစ်တဲ့လက်နဲ့ကမြေတူးဆက်အမြစ်ပါလန်ခံရတော့မယ်ဆိုတဲ့နမိတ်ကဲမင်းအောင်လိုင်းကိုဘသူကြိတ်မလဲစဉ်းစားကြဝင်းရံကြသူ့ထက်နန်ရောနေရောမြင်နေတဲ့တူပဲအရင်ကနေနဲ့နာမည်မြင်ပြီးဓမ္မမြင့်သေးလို့မလုပ်သေးတာရံပဲဓမ္မမြင့်သေးလို့အခုမအားလာမမာရဝီဇယရံအောင်တက်ပြဲပြီးဆိုတော့ပုံလဲမလွတ်ယုံလဲမကျွတ်ဘုံဘုံလဲလက်ဖုတ်ကိန်းဆိုင်ပြီးဆိုပါတော့တရေချိုးမင်းအောင်လိုင်းတတိုင်းပြည်လုံးကိုမိလောင်တိုက်သွင်းညင်ဆဲမပြတ်တက်ဖြတ်မဝနင်ရဲ့အာကူတလာဘီကြီးတပတ်ပြေခရီးရောက်ပြီးသားမှတ်ပြောဟဲ့ဟုတ်ကဲ့ပါရှင်ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့
စိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဘူးတုဒ္ဒရာဖွယ်ရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် Like and Subscribe လုပ်ပြီးအားပေးကြဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသေးရှင်။